မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ15ရက်နေ့ရညနေပိုင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မူမူပါရှင်ရွှေကျင်မြို့နယ်တုံတရာကျေးရွာရှိဆစ်ရှုံကောင်စီတပ်စခန်းကိုတော်လှန်ရေးတပ်တွေကသိမ်းပိုက်လိုက်ပါပြီနေပြည်တော်မှာရေပေးကြောက်လူ42ဦးအထိသေဆုံးနေတယ်လို့သိရပါတယ်ဆစ်ရှုံကောင်စီကဆိုင်းတောင်တိုက်ပွဲအတွင်းမှာဖမ်းထားတဲ့တစားကန်တွေကိုတပ်ဖြတ်နေတယ်လို့သိရပါတယ်ရှင်စစ်တပ်ရဲ့အကြမ်းဖက်မှုအဆုံးသက်ရန်နဲ့ပြည်သူတွေရဲ့ဆန္ဒကိုလေးစားတန်ဖိုးထားရန်ပြည်ပဆိုင်ရာဒီမိုကရေစီနေ့မှာအမေရိကန်ကတောင်းဆိုလိုက်ပါတယ်ရှင်။ဒီသတင်းတွေနဲ့အတူထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းရွှေကျင်မြို့နယ်တုံတရာကျေးရွာရှိအကြမ်းဖက်စစ်ကောင်စီရဲ့စခန်းကိုတိုက်ခိုက်သိမ်းပိုက်ပြီးစခန်းကိုမိရှို့ရှင်းလင်းလိုက်ကြောင်း Spring Warrior Column မှတာဝန်ရှိသူတို့ကပြောပါတယ်။ယနေ့စက်တင်ဘာလ15ရက်နေ့နနက်ပိုင်းရွှေကျင်မြို့နယ်တုံတရာကျေးရွာရှိအကြမ်းဖက်စစ်ကောင်စီတပ်စခန်းကိုတော်လှန်ရေးပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရာစခန်းသိမ်းပိုက်ရရှိခဲ့ပြီးရင်းကျန်းဖတ်စစ်စခန်းကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်ရှင်။အကျန်းဖတ်စစ်ကောင်စီရဲ့ခလာရ964တပ်ကလည်းတုံတရာကျေးရွာဘက်ကိုလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်နေတယ်လို့သိရပါတယ်။တုံတရာစခန်းကိုသိမ်းပိုက်လိုက်ပြီးစခန်းကိုမိရှို့ဖျက်ဆီးနေပြီးအသေးစိတ်ကတော့ဖုန်းလိုင်းအခက်ခဲရဲ့အင်တာနက်အခက်ခဲရဲ့ကြောင့်အသေးစိတ်တော့မသိရသေးဘူး။သတင်းအပြည့်စုံသိရဖို့ကတော့နည်းနည်းခက်နေတယ်။လက်ရှိရရှိထားတဲ့သတင်းတွေအရကျွန်တော်တို့ရဲ့ရဲဘော်တွေအားလုံးဘေးကင်းတယ်လို့ Spring Warrior Column မှတာဝန်ရှိသူတို့ကခေတ္တသတင်းဌာနကိုပြောထားပါရရှင်။အလားတူစက်တင်ဘာလ17ရက်နေ့ကလည်းကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်လွတ်ရှမ်းကျေးရွာရှိစစ်ကောင်စီတပ်စခန်းကို KNN နဲ့ PDF ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်တပ်ဘက်မှ10ဦးသေဆုံးပြီး30ကျော်ဒဏ်ရာရရှိခဲ့ပါသေးတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဆစ်ရှုံကောင်စီရုံးဆိုင်ရာနေပြည်တော်မှာရေကြီးရေလျှောက်မှုတွေကြောင့်စက်တင်ဘာလ14ရက်နေ့အထိတေဆုံးသူ42ဦးထိရှိလာပြီလို့ဆစ်ရှုံကောင်စီကထုတ်ပြန်ထားပါဗျ။မိုးသည်ထန်စွာရောက်မှုကြောင့်စင်တေချောင်းနဲ့ငလိုက်ချောင်းအပါပေါင်လောင်မြစ်အတွင်းကိုတောင်ကျချောင်းရည်တွေဝင်ရောက်လာပြီးနေပြည်တော်ကောင်စီနယ်မြေကမြို့နယ်၈မြို့နယ်အနက်၅မြို့နယ်မှာထိခိုက်တေဆုံးမှုတွေဖြစ်ခဲ့တယ်လို့ဆိုပါတယ်။စက်တင်ဘာလ9ရက်နေ့တညအတွင်းမိုးရေချိန်17လမအထိရွာသွန်းလာကြောင်းတောင်ကျရေနဲ့မြေပြိုမှုတွေကနေတဆင့်ရေကြီးမှုအချိန်ညှင့်ခဲ့ပြီးတက်ကုံပုပ္ပတိရီဇေယတိရီပြင်းမနာနဲ့လယ်ဝင်းမြို့နယ်တွေကိုရေလွှမ်းခဲ့တယ်လို့ဆိုပါရယ်တက်ကုံမြို့နယ်မှာဆိုရင်မြို့ရဲ့အရှိတ်ဘတ်14မိုင်အကွာတောင်ကျေအထိရေပြင်ကျဲကြီးဖြစ်သွားပြီးခရိုင်ချင်းဆက်လက်နဲ့ကျေးရွာချင်းဆက်လက်မှအထက်ဆယ်ဘေကနေ14ဘေအထိမြင့်တက်လာခဲ့တယ်လို့ရေစီးတန်းလာကြောင်းကယ်ဆယ်ရေးလုပ်ငန်းတွေခခခခလှုပ်ခဲ့ရတယ်လို့ဆိုပါရယ်ရေကြီးမှုကြောင့်နေပြည်တော်ကောင်စီနယ်မြေကနေအိမ်33လုံးရေထဲမျောပါခဲ့ပြီးအဆောက်အုံ4000နီးပါးရေနစ်မြုပ်ခဲ့တယ်လို့ဆိုပါရယ်ဒါအပြင်ရေဘေးတင့်သူ2000ခွဲခန့်ကိုနီးစက်ရဖုံးတော်ကြီးကြောင်းနဲ့ကယ်ဆယ်ရေးစခန်း82ခုမှပြောင်းရွှေ့ပေးထားတယ်လို့ဆိုပါရယ်တကုံမြို့နယ်နဲ့နယ်မြေချင်းတစ်ဆက်တည်းဖြစ်တဲ့မန္တလေးတိုင်းရမဲတင့်မြို့နယ်ထဲမှာတော့မိုးထီမိုးမိရွှေတူးဖော်ရေလှုပ်ွက်တွေနဲ့တောင်ပေါ်ရွာတွေမှာရေကြီးမှုနဲ့မြေပြိုမှုတွေကြောင့်လူ90ထပ်မနေတေဆုံးပြီးနေရာခန့်ပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်။နေပြည်တော်ကောင်စီနယ်မြေထဲကကျဆင်းသွားတဲ့ရေတွေဟာစစ်တောင်းမြစ်တစ်လျှောက်စီစဉ်ပြီးပဲခူးတိုင်းအတွင်းကတောင်ငူမြို့အပါအဝင်စစ်တောင်းမြစ်ဘေးကရွာတွေမှာလည်းရေကြီးရေလျှောက်မှုတွေဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်ရှင်။ဆက်လက်ပြီးဖားကန်မြို့နယ်ဆိုင်းတောင်တိုက်ပွဲမှာတစားကန်အနေဖြင့်ဖမ်းဆီးထားတဲ့အရက်သားတွေကအချို့ကိုစစ်ကောင်စီကတပ်ဖြတ်နေပြီးရုပ်လောင်းများကိုကောက်ယူခွင့်မပြုကြောင်းဒေသခံတွေကပြောပါရယ်။ဆိုင်းတောင်ရှိ Lucky Man Hotel ကိုစစ်ကောင်စီတပ်ကစီးနှင်ထားပြီးဟိုတယ်ဝန်ထမ်းများဧည့်သည်များအပါအဝင်အရက်သား200ကျော်ဖမ်းဆီးထားပါရယ်။သူတို့ဖမ်းထားတဲ့သူတွေကိုဟိုတယ်ဝင်ထဲမှာပစ်တက်နေတာတွေရှိတယ်။မြင်သမျှကိုစနိုက်ပါနဲ့ပြစ်နေတော့ဘယ်သူမှမကတ်ရဲဘူးဖြစ်နေတယ်လို့ဒေသခံတအုပ်ကပြောပါရယ်။စစ်ကောင်စီသည် Lucky Man Hotel ကိုစက်တင်ဘာလ5ရက်နေ့ကစပြီးစီးနှင်ခဲ့ပြီး KIA နဲ့ PDF များအပါအဝင်အရက်သားများကိုဖမ်းဆီးခဲ့ခြင်းဖြစ်ပြီးဖမ်းဆီးထားသူတွေအားပြန်လွတ်ပေးရန်ကချင်လွတ်လပ်ရေးတပ်မတော် KIA ကညှိနှိုင်းခဲ့တော့လဲမရ၍စက်တင်ဘာလ9ရက်နေ့မှစ၍ KIA ပူးပေါင်းတပ်နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။စက်တင်ဘာလ12ရက်နေ့တွင်စိုင်းတောင်ရဲစခန်းကို KIA ပူးပေါင်းတပ်တွေကသိမ်းယူခဲ့ပါတယ်။ရဲစခန်းသိမ်းခံရပြီးတဲ့နောက်စစ်ကောင်စီတပ်ကစိုင်းတောင်ရွာကိုလေကြောင်းကနေဘုံကျဲတိုက်ခိုက်ပြီးမြေပြင်တွင်နေအိမ်များမိရှို့ဖျက်ဆီးခဲ့ကြောင်းဒေသခံတွေကပြောပါတယ်စစ်ကောင်စီကဖမ်းဆီးတပ်ဖြတ်ထားတဲ့လူဦးရေစာရင်းကိုမတိရသေးပါဘူး
30 ဦးထပ်မင်းနဲ့တပ်ဖြတ်ခံထားရတယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်ကြီးကပြောပါရယ်။ဖန်စီခံထားရသူတွေမှာအမျိုးသမီးငယ်တွေနဲ့တက်ကြီးရွယ်ဦးတွေလည်းပါဝင်နေကြောင်းသိရပါရယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ပြည်သူများပေါ်စစ်တပ်ရဲ့အကြမ်းဖက်မှုများအဆုံးတက်ရနဲ့ပြည်သူများ၏ဆန္ဒကိုလေးစားတန်ဖိုးထားရန်စစ်အာဏာရှင်အားအမေရိကန်ပြည်ထောင်စုကယနေ့စက်တင်ဘာလ15ရက်နေ့မှာတောင်း
တောင်းတနေတဲ့မြန်မာပြည်သူတွေနဲ့အတူ၎င်းတို့အတူတကွရပ်တည်နေကြောင်းဖော်ပြခဲ့ပါတယ်။ပြည်သူတွေပေါ်စစ်တပ်ရဲ့အကြမ်းဖက်မှုတွေအဆုံးသတ်ဖို့မတရားဖမ်းဆီးထိန်းသိမ်းထားသူတွေကိုပြန်လွတ်ပေးဖို့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုလိုအပ်နေတဲ့သူတွေကိုကူညီပေးဖို့နဲ့ပြည်သူတွေရဲ့ဆန္ဒကိုလေးစားတန်ဖိုးထားဖို့အတွက်ဆီအာနာရှင်ကိုမိမိတို့တောင်းဆိုပါတယ်လို့ရန်ကုန်မြို့အမေရိကန်တန်ရုံးကထုတ်ပြန်ထားပါတယ်။ပြည်သူများအတွက်ပြည်သူများကရွေးကောက်တင်မြှောက်ထားသည့်ပြည်သူအစိုးရရှိခြင်းမှာဒီမိုကရေစီဖြစ်ပြီးငြိမ်းချမ်းရေးတရားဝပြောရေးနဲ့လုံခြုံရေးတို့ကိုတိုးတက်အောင်ဆောင်ရွက်ရေးအတွက်လူလောကရဲ့အတိုးရှိတည်တဆုံနှီးလန်းဖြစ်သည်ကိုယခုလိုအပြည့်ပြည့်ဆိုင်ရာဒီမိုကရေစီနေ့တွင်ပြန်လည်သတိရဆင်ခြင်မိကြောင်းဆိုထားပါတယ်။ပြည်ထိုင်တန်ရုံးကလည်းမြန်မာနိုင်ငံသားများ၏ဒီမိုကရေစီပန်းတိုင်လူလားချက်ကိုယနေ့ကြားရောက်တဲ့အပြည့်ပြည့်ဆိုင်ရာဒီမိုကရေစီနေ့တွင်သာမကအစဉ်အမြဲ၎င်းတို့ရဲ့အစိုးရကထောက်ခံအားပေးလျက်ရှိကြောင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံတော်ရှိလူမှုအတိုင်းအဝိုင်းများစွာကပြင်းထန်တဲ့ရေကြီးရေလျှောက်မှုဒဏ်တွေကိုကြုံတွေ့နေရသည့်အချိန်အခါဖြစ်သောကြောင့်ရေပေးသင့်ပြည်သူတွေကိုတတိတရမြင့်တာဖို့ဆုတောင်းပေးနေကြောင်းဖော်ပြထားပါတယ်။ရေပေးသင့်ပြည်သူများအတွက်ဒီတိုင်အစိုးရကငွေသားအကူအညီသာမကလူသားချင်းစာနာထောက်ထားမှုအကူအညီများဖြင့်လည်းတုတ်ပြန်ရေးလုပ်ငန်းများဆောင်ရွက်နေကြောင်းသိရပါဗျ။အနာဂတ်မြန်မာနိုင်ငံသည်လူမှု၏အတန်ကိုနားထောင်ပြီးစာနာတိုင်းအလေးထားသည့်နေရာဖြစ်တဲ့ကြောင်းလည်း EU တန်ရုံးကတိုက်တွန်းထားပါဗျ။ဒီကနေ့ညနေပိုင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးဆရာနာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။Yeah.
le pe sa te ja ka tri du te sa ti di lu lu ba o ti san da ki ya ni nai ne no go tu se cha ni